နိုင်ငံရေးနဲ့တန်တမာရေးမျက်နှာစာတွေမှာအထီးကျန်နေပြီး၃နှစ်အတွင်းတိုင်းပြည်ကိုကြာရှုံးနိုင်ငံလမ်းကြောင်းမှုရောက်ဖို့တွန်းပို့ခဲ့တဲ့စစ်ရှုံးခေါင်းဆောင်မင်းအောင်လှိုင်ဟာအခုတော့ပြည်သူချင်းချင်းသွေးကြောင်းစီမဲ့ပြည်သူလုံခြုံရေးစနစ်ကိုအပြတ်ဒေါသစိတ်နဲ့အချိန်မြင့်အကောင့်တွေပေါ်ဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လ25ရက်နေ့မှာမန္တလေးကိုရောက်လာတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ဟာတိုင်းနယ်ခရိုင်ဆင်စစ်ကောင်စီကအုပ်ချုပ်ရေးအဖွဲ့ဝင်တွေကိုခေါ်ယူတွေ့ဆုံပြီးပြည်သူလုံခြုံရေးနဲ့ပတ်သက်ပြီးလမ်းလိုက်ချက်ကွက်လိုက်ကြေးဝါလိုက်လုံခြုံရေးအသည့်လုံခြုံရေးသတိနဲ့ဆောင်ရွက်ဖို့လိုကြောင်းအမိန်ပေးလမ်းညွှန်ခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာတော်လိုင်းအင်အားစုတွေရဲ့ထိုးစစ်ကိုရင်ဆိုင်နေရတဲ့ကချင်စကိုင်းနဲ့မကွေးတိုင်းတွေကစစ်ကောင်စီခန့်ဝန်ကြီးချုပ်တွေနဲ့တက်ရောက်ခဲ့ကြပါတယ်။ဩဂုတ်လ26ရက်နေ့မှာတော့မင်းအောင်လှိုင်ဟာမန္တလေးနန်းတွင်ကအလဲပိုင်းတိုင်းစစ်ဌာနချုပ်မှာတိုင်မူအသည့်ဗိုလ်ချုပ်ကျော်ကိုထိုက်အပါအဝင်ထိပ်သီးဗိုလ်ချုပ်ကြီးတွေနဲ့အတူတွေ့ဆုံနေကြမှာပဲ။မန္တလေးနဲ့နားရင်နဲငယ်ခရီးသာကွာဝေးတဲ့တပိတ်ချင်းမြို့ကိုသိမ်းပိုက်နိုင်ပြီလို့အမျိုးသားညီညွတ်ရေးအစိုးရလက်အောက်ခံမန္တလေးပြည်သူ့ကာကွယ်တပ်မတော် MDY PDF ရဲ့ကြီးညာချက်ထွက်ပေါ်လာခဲ့ပါတယ်။ဩဂုတ်လဇန်ပိုင်းကရှေးမြောက်တိုင်းစစ်ဌာနချုပ်ခြေဆိုင်ရာလာရှုမြို့ကိုလက်လွတ်ခဲ့ရပြီးအရှုံးအနေနဲ့ရင်ဆိုင်နေရကစစ်မျက်နှာပေါင်းစုံကတော်လိုင်းတပ်ပေါင်းစုရဲ့ထိုးစစ်ကိုဟန်တားနိုင်ဖို့ပြည်သူ့လုံခြုံရေးစနစ်ကိုမင်းအောင်လှိုင်ကအပူတပြင်းအသက်သွင်းလာခဲ့တာပါ။ရှမ်းမြောက်စကိုင်းနဲ့မန္တလေးတိုင်းတွေကတော်လိုင်းပူပေါင်းတက်တွေရဲ့ထိုးစစ်ကြီးမန္တလေးကိုဦးတည်နေကြောင်းစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့စစ်တပ်ထိပ်ပိုင်းစစ်ဗိုလ်ချုပ်တွေခန်းစားနေရချိန်မှာပြည်သူ့လုံခြုံရေးစနစ်ဒါမှမဟုတ်စစ်တပ်မပြိုလဲဖို့ပြည်သူတွေကိုအုံပြုပြီးလူသားတိုင်းတိစောက်တာကိုအပူတပြင်းလှုပ်ဆောင်လာခဲ့တာပါ။စစ်ကောင်းဆောင်ရဲ့ညွှန်ကြားမှုပြီးမှပဲအဲ့ဒီနေ့ချက်ချင်းမန္တလေးမြို့ပေါ်မြို့နယ်တွေဖြစ်တဲ့မဟာအောင်မြေ၊ချမ်းအေးတာဆန်နဲ့ချမ်းမြတာစီမြို့နယ်တွေမှာအသက်35နှစ်ကနေ65နှစ်အတွင်းမျိုးသားတွေကိုတရက်ကွက်ကိုအယောက်30နှုန်းနဲ့ပြည်သူ့လုံခြုံရေးအဖွဲ့တွေဖွဲ့ဖို့စလုပ်နေပြီးရက်ကွက်အုပ်ချုပ်ရေးမှုတွေကကင်းဆောင်မှုအကြောင်းပြကြောင်းဒေသခံတွေထံကနေသိရပါတယ်။အခုလက်ရှိတော့မန္တလေးမြို့ပေါ်မှာရောစစ်ကောင်စီအနေနဲ့ပေါ့နော်ဒီညာကင်းဆောင်မှုရတဲ့35နှစ်ကနေ65နှစ်အတွင်းဟိုအတိုင်းမျိုးဟိုတရားခွက်ခွေရောက်30လောက်ဟိုအပွဲပွဲပေါ့နော်ဟိုလုံးဆောင်နေရတော့ဟိုကျွန်တော်အနေနဲ့ဒီမဟာအမျိုးမျိုးနဲ့အတွင်းရတချို့ရခွက်တွေမှာပဲကြားပြရပါသေးတယ်။ချာကြောက်ပြင်ပဲဟိုရိုင်းနေတာဟိုမန္တလေးမြို့တခြားမျိုးနယ်တွေမှာတော့ကျွန်တော်ကြားပြရတော့ဟိုအခုလက်ရှိတော့ဒီအဝင်ထုတ်ပြန်တာလည်းဟိုအခြားပြရသေးဘူးလေဟိုဒီစစ်ကောင်စီနဲ့အခုလိုလှုပ်ဆောင်နေရရတော့ဟိုရှိရရှိရပေါ့နော်သူပြည်သူအစ်စ်ဆိုရင်အခုဒီဟိုလေပတ်ပြီးကင်းပတ်နေရရအယုံကြည်နေလှုပ်ဆောင်နေရရရှိပါတယ်စစ်ကောင်စီရဲ့ပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့စစ်မှုထမ်းဥပဒေနဲ့အကြုံးမဝင်တဲ့အဲ့တ35နှစ်တက်အရသားအမျိုးသားတွေကိုလက်နက်တက်ဆင်ပေးမှာလို့ BBC မြန်မာပိုင်းဌာနကိုပြောဆိုထားပါတယ်။ဒါကြောင့်မင်းအောင်လှိုင်ရဲ့အကြံစီဟာတော်လိုင်းအင်အားစုတွေထိုးစစ်ဆင်လာရင်စစ်တပ်စခန်းတွေမပြိုလဲစေဖို့ပြည်သူလုံခြုံရေးနဲ့အကြံဖတ်နေနေအဖွဲ့အမည်ခံအရသားတွေနဲ့လူသားတိုင်းကာပြီးပြည်သူချင်းချင်းကြားမှာသွေးကြောင်းစီမံအကြံဆိုးဖြစ်လာခဲ့ပါတယ်။ပြည်သူတွေအနေနဲ့မင်းအောင်လှိုင်ရဲ့အကြံဆိုးကိုပေါ်ပေါ်ဆဆလစ်လျူရှုတာခေါင်းငုံတီးခံတာဒါမှမဟုတ်ပူပေါင်းဆောင်ရွက်တာမပြုလုပ်သင့်ပဲစူပေါင်းအင်အားနဲ့ဟန်တားရိုက်ချိုးပစ်ဖို့အတွက်ရေးကြီးတဲ့အချိန်ကာလကိုရောက်လာပြီလည်းဖြစ်ပါတယ်။စစ်ကောင်စီဟာပြည်သူ့လုံခြုံရေးစနစ်ကိုအခုမှစပြီးစဉ်းစားပြင်ဆင်လာတော့မဟုတ်ပါဘူး။အာရသိမ့်ပြီးတော့တနှစ်ကျော်2022ခုနှစ်ဧပြီလထဲမှာလုတ်ခဲ့တဲ့စစ်တပ်ရဲ့သတင်းစာရှင်းလင်းပွဲမှာစစ်တပ်ပြောခွင့်ရစော်မင်းထွန်းကပြည်သူပါဝင်တဲ့ပြည်သူ့လုံခြုံရေးစနစ်ကိုထောက်ပံ့ပစ္စည်းပြည့်စုံစွာနဲ့အကောင့်ထည့်ဖော်မယ်လို့ပြောထားခဲ့ပါတယ်။အဲ့ဒီနေ့မှာပဲမန္တလေးမြို့မှာသွေးတောက်အဖွဲ့နာမည်နဲ့လူသက်ကိုင်းတစ်ခုပေါ်လာခဲ့ပြီးသူတို့ဟာနေကင်းပိုင်းလူမြင်ကွင်းမှာကိုအရက်ဝတ်နဲ့ရက်ဖက်ကားတွေ၃ကား NLD ပါတီဝင်တွေပါတီဝင်တွေရဲ့ဆွေမျိုးသားချင်းတွေကိုတပ်ဖြတ်တာတွေပြစ်မှတ်ထားဖမ်းဆီးခေါ်ဆောင်တော်တာတွေလုပ်လာခဲ့ပါတယ်။သွေးတောက်အဖွဲ့ကိုစစ်ကောင်စီကလုံးဝစုံစမ်းဖော်ထုတ်တာဖမ်းဆီးတာတားဆီးတာတွေမလုပ်ခဲ့တာကြောင့်အဲ့ဒီရာဇဝတ်မှုတွေဟာစစ်တပ်ကအားပေးကူညီနေတဲ့အမျိုးသားရေးစွန့်ရောက်အဖွဲ့တွေကကျူးလွန်တာဖြစ်တယ်လို့ပြည်သူတွေကြားမှာကြည်ကြဲပြန့်ပြန့်ယုံကြည်ခဲ့ကြပါတယ်။အနာသိမ်းပြီးနောက်ပိုင်းမှာပေါ်လာပြီးတော့ယာစွေးမှုတွေကိုပေါ်ပေါ်ထင်ထင်လုပ်ခဲ့တဲ့စစ်တပ်ကြောတောင်းနောက်ကန်သွေးတောက်အဖွဲ့အကြောင်းကိုပြည်သူတို့ပြောပြတာကကျွန်တော်သွေးတောက်အဖွဲ့နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်သူတို့ကဘာသာရေးအစိုးရလူမျိုးရေးအစိုးရတွေစုဖွဲ့ထားတာကိုတွေ့ရတယ်သူတို့ရဲ့နောက်မှာစစ်တပ်ကကြောတောင်းနောက်ကန်ပြုထားတာမျိုးကိုလည်းမြင်ရတယ်ခင်ဗျ
သူတို့ဖွဲ့ကဒီ2020လောက်မှာစတင်ဖွဲ့စည်းပြီးတဲ့အချိန်ကနေစပြီးတော့ NLD ပါတီဝင်တွေ NLD ပါတီနဲ့ပတ်သက်တဲ့လူတွေကိုရရဆက်ဆက်တပြက်တည်းဖမ်းဆီးရပေါ်တော့အဲ့လိုမျိုးကိစ္စတွေကျူးလွန်တာတွေ့ရတယ်အော်တစ်ခါမှကြည့်ရလေတော်လိုင်းဖွဲ့နဲ့ပတ်သက်တဲ့လူတွေဆိုလို့ရှိရင်စစ်တပ်ကရရဆက်ဆက်ဖမ်းပြီးတော့ချိန်မုံနှိပ်စက်နေတဲ့အချိန်မှာဒီတွေးတောက်ဖွဲ့နဲ့ပတ်သက်တဲ့လူတွေကိုတော့ဘာမှအရေးယူမှုပြုလုပ်တာအောင်တွေ့ရအောင်ဗျအဲ့တော့ရှင်းရှင်းပဲပြောရမယ်ဆိုလို့ရှိရင်တော့ဒါဟာစစ်တပ်ရဲ့ကြိုးထောက်နောက်ခံအပြည့်ဝရထားတယ်လို့ပဲပြည်သူတယောက်အနေနဲ့ကျွန်တော်အလိုပဲမြင်ပါတယ်ခင်ဗျာ။စကိုင်းနဲ့မကွေးတိုင်းတွေမှာနယ်မြေတွေမထိန်းချုပ်နိုင်တဲ့အခါမှာပြူစော်ဒီလက်နက်ကိုင်ဖွဲ့ပြီးစစ်တပ်နဲ့ပြည်ကလက်နက်တပ်ဆင်ပေးခဲ့တာဟာလည်းစစ်ကောင်းဆောင်မင်းအောင်လှိုင်အခုပြောနေတဲ့ပြည်သူလုံခြုံရေးစနစ်ဖြစ်ပါတယ်။တကယ်တော့မင်းအောင်လှိုင်တပ်သွင်းမှုစူးစမ်းနေတဲ့ပြည်သူလုံခြုံရေးစနစ်ဟာမြန်မာနိုင်ငံလွတ်လပ်ရေးအခြေအနေကလေးကပေါ်ပေါက်ခဲ့တဲ့ပြည်တွင်းစစ်တပ်လျှောက်လုံးမှာစစ်တပ်ကကျင့်သုံးခဲ့တဲ့တောင်ကျန်းသူနေနေရေးပြည်သူ့စစ်မဟာဗျူဟာဆိုတဲ့အတွေးခေါ်နဲ့ညီလန်းတွေကနေဆင်းသက်လာတာပါ။1990ပြည်နှစ်တွေအတွင်းမြဝကျွန်းပေါ်နဲ့ပဲခူးရုံမှာဗာပြည်ကွန်မြူနစ်ပါတီဘကပအားကောင်းခဲ့ခြင်းကဗိုလ်ချုပ်ကြီးနေဝင်ရအာဏာသိမ်းတော်လှန်ရေးကောင်စီဟာပြည်သူ့စစ်မဟာဗျူဟာကိုကျင့်သုံးခဲ့ပြီးရုပ်ရာတိုင်းမှာပြည်သူ့စစ်တွေကိုဖွဲ့စည်းခဲ့ပါတယ်။စစ်တပ်ကိုလက်နက်အားကိုပြီးတော့နိုင်ငံတော်အာဏာကိုအဓမ္မသိမ်းယူတဲ့အကျဉ်းဆိုးအမွေဆိုးပစ်ခဲ့တဲ့1962ခုနှစ်အာဏာသိမ်းစစ်ကောင်စီဗိုလ်ချုပ်ကြီးနေဝင်ရဲ့လုပ်ရက်တွေကိုမင်းအောင်လှိုင်ကအခုပြန်လည်အသက်သွင်းနေရတာဖြစ်ပါတယ်။သတင်းစာမှတ်တမ်းတွေကိုလေ့လာမယ်ဆိုရင်အာဏာရှင်အောင်နေဝင်ဟာအဲ့ဒီအချိန်ကပြည်သူတွေပြည်သူစစ်တွေဝင်ရောက်လာဖို့အတွက်ပြည်သူစစ်ဆိုတာဟာရှီတန်းမှာစစ်တပ်ကတိုက်နေချိန်ရဲရွာလုံခြုံရေးနဲ့အေးချမ်းရေးအတွက်သာဖြစ်ပြီးတော့စစ်တိုက်ဖို့မဟုတ်ဘူးလို့လင်ညာဝါဒဖြန့်ခဲ့ပါတယ်။ဒါအပြင်နေဝင်စစ်တပ်ဟာပြည်သူစစ်ကိုပြည်သူတွေတောင်းဆိုမှုကြောင့်ဖွဲ့စည်းပြပုံဟန်ဆောင်ကစစ်တပ်ကိုပြည်သူတွေကဘလို့ထောက်ခံကြောင်းရှေတန်းရောင်စစ်သားတွေကိုပြည်သူတွေကငွေကြေးလှူဒါန်းတဲ့သတင်းတွေကိုသတင်းစာတွေကတဆင့်ဝါးရားဖြန့်ခဲ့ပါတယ်။အရင်နဲ့အခုပြည်တွင်းစစ်အပေါ်မှာနိုင်ငံရေးနောက်ခံနဲ့လူမှုအမြင်ကွာခြားနိုင်တယ်လို့စစ်တပ်အပေါ်မှာလူမှုအမြင်လုံးဝကွာခြားပြောင်းလဲသွားပြီဖြစ်ပါတယ်။ဒီအချက်ကိုစစ်ရှုံးကောင်းဆောင်မင်းအွန်လိုင်းနဲ့စစ်တပ်ဟာလက်မခံညှင်းဆန်နေပြီး1990ပြည့်နှစ်တွေကစစ်တပ်ကျင့်သုံးခဲ့တဲ့နီလဟောင်းတွေအတိုင်းအပြောင်းလဲမရှိပဲပြည်သူကိုပြည်သူလုံခြုံရေးစနစ်ဆိုတဲ့အခေါ်အဝေါ်အသစ်နဲ့ထပ်မံစီယုံတိမ်သွင်းပြီးတော့စစ်တပ်မပြိုလဲဖို့အတွက်လူသားတိုင်းတိစောက်နေတာဖြစ်ပါတယ်။အာဏာရှင်တွေဖြစ်ကြတဲ့ဗိုလ်ချုပ်နေဝင်နဲ့မင်းအွန်လိုင်းတို့ရဲ့စစ်တပ်မပြိုလဲရေးအတွက်ပြည်သူတွေကိုလူသားတိုင်းအဖြစ်သုံးချနေရတဲ့ပတ်သက်ပြီးဝိုင်းရင်နိုင်ငံရေးလည်လာသူဦးတန်းစွန်နိုင်ကအခုလိုသုံးသပ်ပါတယ်။ဒီ concept ခုနဲ့ကစစ်တပ်ဟာတော့ကျွန်တော်တို့ကမ္ဘောဒါအမိကမ္ဘောဒါအဖဆိုရင်ကျွန်တော်တို့အောက်မှာနော်အမျိုးသားရေးတိုက်ပွဲပုံတရံကိုကြုံပြပုံဖော်နိုင်တဲ့အခြေအနေရှိပါတယ်။မဆာလာပါတီကလည်းအဲ့ဒီမှာတုံ့ပြန်သိမ်းသွင်းတာတွေရှိတော့ဒီနေ့ကတော့တိုက်တိုင်းရှုံးစစ်တကြီးဖြစ်နေပါတယ်။ဒီလိုဟိုစစ်ထဲစစ်ပေါင်းတဲ့ကိုပြည်သူတရားလုံးကိုဆွတ်သွင်းနေမှာသူစစ်တဟာပုံမအားကောင်းလာရဲ့ပြင်နော်အရှုံးကြီးစစ်တရင်ဆိုင်နေရပါတယ်။ဆိုလိုတာကတော့အဲ့ဒီစစ်ကောင်စီရဲ့ဒီနေ့ policy ဟာကျွန်တော်တို့ပါပြည်ရေးစစ်ပြဿနာကိုဖြေရှင်းမှုအတွက်နော်မလုံလောက်တဲ့အပြင်သူ့ရဲ့အဆုံးသတ်စခန်းကိုကျော်လူနေတဲ့အထိပြည်သူတရားလုံးကဝိုင်းဝန်းဆန့်ကျင်နေတဲ့အရေးအနေအထားနဲ့ရင်ဆိုင်နေရတယ်လို့ကျွန်တော်သုံးသပ်ပါတယ်ခင်ဗျ။မင်းအောင်လှိုင်ဟာလက်နက်အားကိုဆက်အာဏာသိမ်းပြီးပြည်သူတွေကိုရဲဆက်ဆက်တပ်ဖြတ်မှုကြောင့်ဖြစ်လာတဲ့နိုင်ငံအနှံ့ကပြည်သူတရားလုံးရဲ့တော်လှန်မှုကြောင့်တိုင်းပြည်အခြေအနေဆိုးရွားလာတယ်လို့ယုံကြည်တယ်ဆိုရင်တော့အကြောင်းရင်းခံဖြစ်တဲ့အာဏာသိမ်းမှုကိုပြန်လည်ဆင်ခြင်သုံးသပ်ပြင်ဆင်ရမှာဖြစ်ပါတယ်။အဲဒီစားနိုင်ငံနဲ့မြို့ရွာတွေမှာပြည်သူချင်းချင်းပုံမှုသွေးကြောင်းစီတက်ဖြတ်ရမယ်။ပြည်သူလုံခြုံရေးစနစ်ကိုနောက်ဆုံးလောင်စာအဖြစ်ထပ်မံကြိုးစားလာတာဖြစ်ပြီးတော့အခုချိန်ဟာမင်းအောင်လှိုင်ရဲ့အစီအမံကိုပြည်သူတွေကနီလန်ပေါင်းစုံနဲ့ဟန်တားရိုက်ချိုးပစ်ဖို့အတွက်အရေးကြီးတဲ့အချိန်ကိုရောက်လာပြီပဲဖြစ်ပါတယ်။